ဆယ်လျော်ပရိသတ်များအားလုံးပဲမင်္ဂလာပါဆယ်လျော်ပရိသတ်များကိုဒီနေ့မှစိတ်ဝင်စားဖွယ်ရာအကြောင်းအရာလေးတစ်ခုကိုမျှဝေပေးသွားချင်ပါတယ်အဲ့ဒါကတော့ကွယ်လွန်သူများနဲ့တပ်ပုံရိုက်ချင်းတလေးဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဆယ်လျော် channel ကို subscribe မလုပ်ရသေးရင် subscribe လုပ်ထားပေးပါဦးကွယ်လွန်သူများနဲ့တပ်ပုံရိုက်ချင်းတလေးဒါမှမဟုတ် postmodern photography လို့ခေါ်ပါတယ်1939ခုနှစ်မှာဒီကရိုတိုက်ဆိုတဲ့ကင်မရာကိုတီထွင်ခဲ့ပြီးတဲ့နောက်မှာတော့ဓာတ်ပုံရိုက်ချင်းဟာအလွန်ရေပန်းစားခဲ့ပါတယ်။ရခင်ကတော့အကုန်ကြများလွန်းတာကြောင့်ငွေကြေးချမ်းသာသူများသာဓာတ်ပုံရိုက်လေးရှိပြီးဒီကင်မရာတွေပေါ်ပူလာဖြစ်လာပြီးတဲ့နောက်မှာတော့လူလက်တန်းစားတွေဟာလည်းဓာတ်ပုံတွေရိုက်လာခဲ့ကြပါတယ်။19ရာစုကတခြားမှာတော့ထူးခြားတဲ့ဓာတ်ပုံရိုက်ချင်းတလေးဟာလည်းဥရောပနဲ့အမေရိကတို့မှာထွင်ကားလာခဲ့ပါတယ်။သာတော့ကွယ်လင်သူတွေနဲ့အတူကြံရက်သူမိသားစုတွေကအမတ်တရဓာတ်ပုံရိုက်ကူးခြင်းဖြစ်ပြီး postmodern photography လို့ခေါ်ပါတယ်ဒီဘက်ကမှာတော့အများစုကနှစ်သက်မှာမဟုတ်တဲ့ကိစ္စဖြစ်ပေမဲ့အဲဒီဂျုံကတော့တကယ်ပဲပြုလုပ်ခဲ့ကြတာပါအင်္ဂလန်မှာတော့19ရာစုကာလကိုဗစ်တိုရီယာဘုရင်မအုပ်ချုပ်တဲ့ကာလဖြစ်တာကြောင့်ဗစ်တိုရီယာခေတ်လို့လည်းခေါ်ကြပါတယ်အဲဒီခေတ်မှာPostmodern ဓာတ်ပုံရဲ့ချင်းဟာပုံမှန်ဒလေးတစ်ခုလိုဖြစ်ခဲ့ပြီးဓာတ်ပုံသမားတွေဟာလည်းဒီဒလေးနဲ့အတူဝင်ငွေအလွန်ဖြောင်းခဲ့ကြပါဗျ1860ခုနှစ်မှာတော့ဓာတ်ပုံဤပညာတိုးတက်လာခဲ့ပြီးဓာတ်ပုံတွေကိုအလွယ်တကူကူးနိုင်ခြင်းထုတ်နိုင်ခြင်းတွေပြုလုပ်လာနိုင်ခဲ့ပြီးတဲ့နောက်မှာတော့ရခင်ကထက်ဓာတ်ပုံရဲ့ကူးမှုပုံမှုများပြားလာခဲ့ပါတယ်အဲ့ဒီခေတ်ကလူတွေဟာစုံစုံနာဥယျာဉ်ငန်းဖြာဝင်းယောဂစရာတွေကြောင့်မကြခဏဆိုသလိုအသက်ဆုံးရှုံးနေကြရတာပဲဖြစ်ပါတယ်အစပိုင်းမှာတော့ကွယ်လွန်သူတွေကသာဓာတ်ပုံရဲ့ယူခဲ့ကြပေမဲ့နောက်ပိုင်းမှာတော့တခြားမိသားစုဝင်တွေကပါကွယ်လွန်သူနဲ့အတူအမှတ်တရဓာတ်ပုံရိုက်ခဲ့ကြတာဖြစ်ပါတယ်ဒီလိုရိုက်ကူးရမှာတော့ကွယ်လွန်သူတွေကိုအသက်ရှင်စဉ်လူတရားရဲ့အနေအထားတိုင်းရှိစေဖို့အထောက်အကန်ပေးမဲ့အခုကိရိယာတွေကိုလည်းတုံ့ဆွဲခဲ့ကြပါဗျ။ဒီဒလေးဟာတော့20ရာစုအစောပိုင်းကာလတွေထိရှိခဲ့ပြီးနောက်ပိုင်းမှာတော့တဖြည်းဖြည်းပြတ်ကွယ်သွားခဲ့တာပဲဖြစ်ပါတယ်။အနုပညာရှင်အနေငယ်ကတော့1980ခုနှစ်လောက်ကနေယခုချိန်ထိဒီနီလန်နဲ့ဓာတ်ပုံရိုက်ကူးခြင်းတွေကိုလေလာမှုတရက်အနေနဲ့ရက်ကူးနေကြဆဲပဲဖြစ်ပါတယ်ရှင်နေခင်မှာတော့ကွယ်လွန်ပြီးသူတွေဓာတ်ပုံရိုက်ခြင်းကိုယောဂဗေဒနဲ့ရဲမှုခင်ဆိုင်ရာကိစ္စတွေမှာပဲအတုံးပြုကြပါတော့တယ်ဆယ်လျော်ပရိသတ်များဘုဒ္ဓတရားစေရန်အတွက် postmodern photography တွေကိုဆက်လက်ပြီးတော့မှဖော်ပြပေးလိုက်ပါတယ်